အလုံးမေကိုစိတ်နေပြချမ်းသာတာမူကြပါစေလို့နော်ကိုအိမ်ကခင်မောင်းအိမ်မွားဆင်းသွားတယ်ပြန်လာစီခြင်းလဲကိုရဲ့ဇနီးမီးယာအိမ်မွားဆင်းသွားတယ်ပြန်လာစီခြင်းလဲကိုသားသမီးအိမ်မွားဆင်းသွားတယ်ပြန်လာစီခြင်းလဲအဲ့လိုကိုအိမ်ကိုကိုအိမ်သားကိုမိသားစုနှင်းလင်းမြန်မြန်အိမ်မွားဆင်းသွားတာပြန်လာတဲ့အစီရင်စွာအလွန်ဆွမ်းတဲ့အစီရင်လေးတစ်ခုအကြောင်းပြောပြမယ်နော်ကျွန်တော်ဗီဒီယိုခေါ်လာတဲ့နှစ်ပေါင်း20အတွင်းမှာအဲ့ဒီအစီရင်လေးလှုပ်လိုက်อยู่နဲ့တင်ပြန်လာတာပါပဲ နံပါတ်၁ကတော kind of ့봐လဲဆိုတော့အိမ်မွားဆင်းသွားတဲ့သူရဲ့အင်းကြီးကိုသူ့ဝတ်တဲ့အင်းကြီးကိုကြောင်မြန်လမ်းပြီးတော့တညာလုံးရေစိမ့်နာရမယ်။နံပါတ်၁ဆင်းသွားတဲ့သူပြန်လာဖို့ရည်ရည်အနီးဟာနံပါတ်၁အိမ်မွားဆင်းသွားတဲ့သူရဲ့အင်းကြီးနော်အိမ်မွားဆင်းသွားတဲ့သူရဲ့အင်းကြီးကိုကြောင်မြန်လမ်းပြီးတညာလုံးရေစိမ့်နာရမယ်။ရေစိမ့်နာရမယ်။မနဲ့ကြလို့ရှိရင်အဲ့ဒီအင်းကြီးကိုရေမညှစ်ဖဲနဲ့အေးအဝါသားအောက်ထက်မှာအမိုးအောက်ထက်မှာအင်းကြီးကနေချိန်ပြီးလှမ်းနာရမယ်။ အဲ့လို lane ကမှာရေဒီဆက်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 ကြနေတဲ့အချိန်မှာကိုညွန့်နဲ့ရိုက်ပြီးတော့မောင်ဘူးမတ်ဘူးအိမ်ပြန်လာမောင်ဘူးမတ်ဘူးအိမ်ပြန်လာမောင်ဘူးမတ်ဘူးအိမ်ပြန်လာရိုက်ရတယ်ရိုက်ပြီးအိုက်ကိုညွန့်ကိုအိမ်ရဲ့မြင့်တဲ့တန်ကုန်တို့အင်ကြီးကျိတ်တို့မြင့်တဲ့နေရာတနေရာလေးမှာကိုညွန့်ကလေးကိုချိတ်ထားလိုက်ရတယ်အဲ့တော့တနေ့လုံးရေဒီဆက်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 နဲ့ကြာပြီးအင်ကြီးခြောက်သွားပြီးညကျရင်ပြန်စိန်သားမယ်ရေသည်တဲ့ပြန်စိန်သားမယ်မနေ့ကျရင်အဲ့ဒီရေတွေကပဲရေမညစ်ပဲနဲ့ ဆ eme ရေးစက်စက်ကြနေတော့မှအိမ်ခြေခင်းနဲ့ချိတ်မယ်အရေးထဲမှာချိတ်မယ်ချိတ်ပြီးသွားတော့ကွန်ရွဲ့နဲ့ရိုက်မယ်တစ်ချေရဲ့လိုက်တိုင်းရေးလိုက်တိုင်းရေးလိုက်တိုင်းရေးလိုက်တိုင်းအာမောင်ဖြူမန်းนี่ဘာသူပေါ့အိမ်ပြန်းလာပါစေပြန်ရောက်လာပါစေရှုတော့မယ်ပြီးရင်မနေ့ကကွန်ရွဲ့ကဆွတ်ပလိုက်ပြီးနောက်တော့ကွန်ရွဲ့ကလေးကိုမြင်းနေနေမှာချိတ်ထားမယ်အဲ့ဒါဆိုရင်ခုနှစ်ရက်ဆက်တိုင်းလောက်လုံးလိုက်လို့ရှိရင်အဲ့ဒီအိမ်မွားဆင်းသွားတဲ့သူကအိမ်ကိုပြန်လာခြင်းစိတွေပေါက်လာတယ် တော်လို့သူဘယ်မှာရှိနေလဲဆိုတော့တရင်တစ်ခုကနေကြားလာရတာပါလေတော့เนาะကျွန်တော်ကို duit เนาะနီးကို duit ယရောပါအဘမင်းသိင်ကပြပြပေးသွားတယ်အင်းကိုအမြန်ပြန်လာစီတဲ့ယရောနီးဖြစ်ပါလေတော့เนาะမိမိချစ်သူဆက်သွယ်လာဖို့လို့အတွလွှဲတဲ့ယရောနီးနီးတစ်ခုเนาะတစ်ခုတခါတည်းညော့ပြပေးခဲ့မယ်လို့เนาะမိမိချစ်သူမြင့်တာရှိတယ်လို့မိမိထံကိုအမြန်ဆုံးဆက်သွယ်လာဖို့လို့ဆိုရင်တော့မနေ့စောစောမှာ ပန်းပွင့်ပွင့်နေတဲ့အပင်ကိုရေလောင်းပြီးတော့မိမိအစ်စ်သူမိမိထံကိုအမြန်ဆုံးဆက်သွဲလာဖို့အမြန်ဆုံးကြောက်လာဖို့လို့အတွက်ဆူတောင်းပါအဲ့တော့ကိုယ့်ရဲ့ပြည်အောင်ဆူတောင်းပါပါတယ်ပန်းပွင့်ပွင့်နေတဲ့အပင်အပင်ကိုဆူတောင်းပါဒါဆိုရင်အဲကိုယ့်ရဲ့စက်တိုင်းဆူတောင်းခြင်းအားဖြင့်ကိုယ့်ရဲ့နော်အဖွင့်လမ်းလေးတွေထူးခြားကြပေါ်လာပါလိမ့်မယ်နော် မြေခွက်ရောင်းချနေတဲ့သူတော့ကတော့ရောင်းရတဲ့မြေခွက်မှာမနဲ့6နှစ်တည်းတည်တည်မှာအဲ့ဒီမြေခွက်ကိုမြေခွက်แท้ကိုတရားလက်သုတ်ကြဲပက်လိုက်ပြီးတော့အမြန်ဆုံးမြေခွက်ရောင်းထုတ်ပါစီရှူတော်ရှင်အားဖြင့်အကွင့်အရေးကောင်းတွေရလာမယ်မြေခွက်ဝယ်တဲ့သူပေါ်လာပါလိမ့်မယ်လို့เนาะကဲဒီနေ့ညမှာတော့ဒီညနဲ့နေရှင်းတတ်တော်မူကြပါလို့မေတ္တာရက်ခံပါတယ်အလုံးကိုယ်စိတ်နှစ်ဖြာချမ်းသာတော်မူကြပါစေလူဝင်ဆံ့အားလုံးပြည့်ကြပါစေလို့ဆုတောင်းမေတ္တာပို့ပါ